ဗုဒ္ဓပရဏဖြာမြို့ကောင်းသားယရနာတို့အားရှင်ဖြစ်ရဖြစ်ဖြင့်သာသနာပေါင်းတို့သွေးသွေးကြီးမြောက်တဲ့သာသနာဒါယနာသာသနာဒါယိသသာသနာအမွေခံကုသိုလ်မျိုးကိုကြိုးစားပြုလို့အထောက်ကြရာရင်ကိုခန္ဓာဘေးခတ်သိရန်ခတ်သိကြောင်းရောက်ခတ်သိဘူပန်ခတ်သိကဲပြောင်းငြိမ့်၍အသက်ရှည်ရာနာမဲ့ကြောင်းကောင်းကျိုးချမ်းသာကျက်သိမင်္ဂလာဖြာဖြာတို့ဒီကျက်သိတခြားတိုးပွားပြည့်စုံပါစေခြင်းအကျိုးခံကောင်းမဲ့ညာပုံညာမြတ်နိဗ္ဗာန်ရထောက်ပံ့ကောင်းစင်စစ်ဖြစ်ပါစေခြင်းအကျိုးဟာတော်ရည်မှန်း၍ဘုရားတရားသံဃာအရင်သုံးပါးသောအာထာကိုကိုရာယရနာမြတ်တို့၏ဂုဏ်ကြီးကိုယုံကြည်စွာရှိခိုးကြသောယရနာတရားပဏာမကုသိုလ်ကံစေရနာကျင့်သုံးဆောက်တည်လတဖြစ်သောသီလကုသိုလ်ကံစေရနာသံဃာတော်အရှင်မြတ်တို့နဲ့တကွာဆရာကြီးဆရာလေးများဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဒုတိယမိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယမိဓမ္မံတရဏံဂစ္ဆာမိဒုတိယမိသံဃံတရဏံဂစ္ဆာမိမာနတိတံသာဝေရမဏိယာမန္တမာတိယာမိအာဒေနာဒါနာဝေရမဏိသိက္ခာပရံသမာဓိယာမိအာရိယနာဝေရမဏိသိက္ခာပရံသမာဓိယာမိဆွေမျိုးဆက်တဲ့သမိုင်းပဲသာသနာဒါယရောသာသနာဒါယရောဒီသာသနာတအဘန္တရောမိယုဖလာကိုဝယ်ကြပြီမဲ့မိတို့သာသနာသဘောဟောမိုင်းစီးတဲ့မရောက်သေးဘူးအပြည့်ကနေပြီးတော့ထောက်ပနေကြတာပဲအဲ့တော့ဒီနေ့ကသာသနာအမှုရောကုသိုလ်ကောင်းမှုကျိုးစားအထုတ်ပဲကိုယ်နဲ့သေသားတော်စတဲ့ပုဂ္ဂိုလ်မတော်တဲ့ပုဂ္ဂိုလ်အကုန်လုံးရှင်ပြည့်ရဟန်းပြည့်ပြီးတော့ဒီစီလေးပါထောက်ပံ့ပြီးတော့ချီးမြှောက်လိုက်တယ်ရှင်ပြည့်သွားကြပြီရဟန်းပြည့်သွားကြပြီဒီပုဂ္ဂိုလ်တွေကတော့ဒါရှင်ရဟန်းပြည့်သွားတဲ့အတွက်သာသနာစီဝိုင်းထဲမှာရောက်သွားပြီအပေါ်စီးတဲ့တာကဂရုရဲရောက်သွားပြီဆိုတာဒါပေမဲ့မိမိတို့ကတော့အဲ့ဒီဂရုရဲတော့မရောက်ဘူးသို့တော့မိမိတို့ထောက်ပံ့တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ဆွေမျိုးတော်ဝမ်းသွားတော့တော်သွားတာပေါ့တို့ကတော့အရင်တကယ်ဆွေမျိုးအရင်ကြောက်ပြသွားပြီမိမိတို့တော်ဝမ်းကွဲဒါတော်ဝမ်းကွဲပဲရှိသေးတယ်ဒီဟာလေဆိုရင်တော့ဒါကတော့သူဆွေမျိုးအရင်ကြောက်ပြသွားတော့ဘောနော်ဒါမြတ်စွာဘုရားသာသနာတော်မှာဘိက္ခုနီမသာသနာတော်ရှိခဲ့တယ်အခုသီလရှင်တွေက၈ပါးပဲထည့်ရတာဘိုးတော်ကအမျိုးသမီးသာသနာအမျိုးသမီးရဟန်းနေဆိုဥစ္စာတွေကဝဲရတယ်သင်္ကန်းနဲ့ဒါမျိုးပဲဒါပေမဲ့ဘာပုံသွားလဲဆိုတော့ယေစီသင်္ကန်းယေစီသင်္ကန်းတော်ကတော့ဟိုပြောမယ်ဆိုတော့ဗျာဒါကတော့ဟိုဒီဉာဏ်ရပြောတာပေါ့ဥဒ္ဓတိသင်္ကန်းဆိုအဲ့ဒါမျိုးသမီးဆိုတော့ဒါသူ့ဒုက္ခရာပါညာပြိဿလာရည်သုံးဖို့ဒီသင်္ကန်းရည်ပူသွားတယ်တိက္ခဘောကလည်းဒီလိုမှာသာသနာတော်ကကြာရှုံးနိုင်တဲ့တိက္ခဘော၄ခုပဲရှိပါရာဇိကလည်းခေါ်တော့မျိုးသမီးက၈ခုရှိတာတိက္ခဘောကဦးဇင်းတို့တော့ပို့ပြီးတော့များတယ်အရန်လည်းနုညံ့တယ်အဲ့တော့ဘိက္ခုနီသာသနာမှာဘိက္ခုနီမတွေရာခပြီးဆိုလို့ရှိရင်အမျိုးသားရဟန်းတော်တွေဆိုတော့ထပ်ပြီးတော့ရခတွေကကမ္မဖတ်ပြီးတာအဲ့လိုအစင်းစင်းနေပေါ့နောက်တစ်ခုပြောမှဆိုလို့ရှိရင်အမျိုးသားတန်ဃာတွေကဒီတနေ့အတွက်မှာယဟန်တွေထောင်ချီပြီးတော့ယဟန်ခံပိုင်ခွင့်ရှိတယ်။ဒါအမျိုးသမီးယဟန်တွေကသူက break လုပ်ထားတာ။တဲ့နေ့မှာဘယ်နှပါဆိုအကန့်အသတ်နဲ့ရှိတယ်။အဲ့တော့ယဟန်နဲ့ညဉ့်ညနဲ့သိက္ခာပုဒ်လည်းများတယ်တော့အခုချိန်စီပါမနိုင်တော့ဒါတော့ဒါတကယ်ဘိက္ခုနီကအလွန်ရည်လေးတွေပေါ့ဒီလိုမဟုတ်ဦးဇင်းသင်္ကန်းရောင်ပဲအခုနကပြောတဲ့သင်္ကန်းတွေပါနေအသုံးဆောင်ပြီးဒါပွာသွားတယ်ဒီလိုပဲရားတွေလို့မဆုံးမဆက်ရတာစိတ်ချမ်းသာသူတို့လည်းစိတ်ချမ်းသာအဲ့တော့ဘာပဲပြောစိတ်ချမ်းသာကိုချမ်းသာနဲ့စေရနာချက်တဲ့တန်တန်စင်စင်ချီစင်စင်မုံမြတ်ဒီနေ့မြို့ကပုဂ္ဂိုလ်တွေကိုရှင်းပြီးရဟန်းပြီးသာသနာဘောင်းတို့သူချီးပြလိုက်ရပါပြီမိမိလည်းပဲသာသနာတော်နဲ့တကယ်ဆက်မယ်ဆိုလို့ရှိရင်ပစ္စည်းလေးပါထောက်ပံ့ထားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်သာသနာနဲ့တော်ကောင်းပွဲအကျိုးဖြစ်သွားတယ်ဒါတော့ဒီကသာသနာအားလည်းနိဗ္ဗာန်စုအာယုံပြုလုံးသွင်းပြီးတော့လူတန်းတာဖြစ်တဲ့အတွက်တမက်ဘုံမရမချင်းပြီးတော့ဒီနေ့လုံးလိုက်တဲ့ကုသိုလ်ကောင်းမှုကိုလည်းပြီးရောကွာဆိုပြီးတော့ပြင်မထားတယ်နောက်နေ့တွေလည်းဩအဘိဓိဘယ်ချိန်က
ရမယ်နမရှင်မယ်နမဒီလာရှင်မယ်နမပူဇော်မယ်နမငါသာသနာမောင်တို့သွင်းပြီးတော့ချီးမြှောက်ခဲ့တဲ့သာသနာ့ဓာတ်ကြီးသာသနာ့အမှုကကုသိုလ်ကြီးကအားထုတ်ခဲ့ရတာပဲလို့နှလုံးသွင်းလိုက်နောက်အနှစ်တရာကြာလို့ရှိရင်လည်းမိမိတို့အဲ့လိုနှလုံးသွင်းရတဲ့ကုသိုလ်ကောင်းမှုများစွာတို့ရဲ့အထောက်ပံ့ကြောင့်မဲ့ဘုံညာလေးမြန်စွာရနိုင်ရောက်နိုင်တဲ့ပုဂ္ဂိုလ်လူပုဂ္ဂိုလ်မြတ်မြတ်ဖြစ်နိုင်ကြပါစေကဲလောက်ပြတော့အောင်မတော်ကြာတော့တာပဲကဲရတဲ့ချညဝေမယ်မိမိလောက်ခဲ့တဲ့ကျူစာအထုတ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေအာယုံပြုပြီးတော့30ကိုကျင်းနေကြတဲ့ဆင်းရဲကြတဲ့မြတ်စွာဘုရားသတ်တော်ပေါင်းလို့ဒီလည်းပဲကုသိုလ်ရှင်ဖြစ်ကြတဲ့မိမိတို့နဲ့ထပ်တူထမ်းမြရကြပါစေစေကောင်းစေနာကောင်းရှိထားပြီးတော့အမြဝေကြမယ်ဣဒံအောင်ညပါကံဘဂဝတတ္တနာဘာစီမဣဒံအောင်ညပါကံရှင်နေယခုဘုရားတပည့်တော်ဝေရမတို့သည်အတ္တဗုဒ္ဓဗရဏဗျာယောကောင်းသာယောကောင်းသမီးယရဏတို့အားရှင်ပြည်ရန်ပြည်အာရဏပေါင်းတို့သွင်းရှိမြောက်ခြင်းအာရဏအမွေကံမျိုးကိုကြိုးစားအားထုတ်ကြရာဒုက္ခ၌တရားအင်္ဂါအဖြစ်ဥပါသောအာရကုဝေယနာမြတ်တို့၏ဘုံဤကိုဒုကြည်စွာရှိရသောကိုယ်စိတ်နှဖျားမာကြသည်ချမ်းသာကြသည်ဝမ်းသာကြသည်ကြပါစေကုန်သတည်းအာလော
တာဝေဒီမြတ်တာပြည့်ချီရွှေမုံဝေမုံရတနာမုံရွာလုံး